မြန်ဆင်မအောင်ကြည့်ရှုနေသူပေါင်းမင်္ဂလာပါရှင်စက်တဘာ9ရက်ည9နာရီခန့်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ကျမစန်းချိန်မှာစန်းချောင်းမှာပောက်ကွဲတန်နဲ့ပြစ်ခတ်တန်တွေကြားရတဲ့သတင်းယူကရိန်းကမြန်မာအာဏာသိမ်းစစ်တပ်ကိုစစ်လက်နက်တွေပံ့ပိုးပေးနေတယ်လို့ Justice for Myanmar ကပြောလိုက်တဲ့သတင်းဟာကပြည်သူစေယုံဒုတိယစေယုံအုပ်ကိုစစ်ကောင်စီတပ်တွေကလာရောက်ဖမ်းဆီးသွားတဲ့သတင်းထိုင်းမှာဂျိုင်းချွေးကနေကိုရိုနာဗိုင်းရပ်စ်ကိုထောက်လန်းနိုင်မဲ့တီထွင်ဆဲကရိယာနဲ့လမ်းဘေးဈေးတယ်တွေကိုစမ်းသပ်တဲ့သတင်းတွေကိုတင်ဆက်ပေးမှာပါ။ရန်ကုန်တိုင်းဒေသကြီးစမ်းချောင်းမှာဒီနေ့ညနေပောက်ကွဲတန်နဲ့ပြစ်ခတ်တန်တွေကြားနေရတယ်လို့စမ်းချောင်းမှာနေသူတွေကပြောပါတယ်။ဒီနေ့ညနေ၄နာရီကျော်ကပြစ်ခတ်တံတွေကြားရတာဖြစ်ပြီးဗဟိုလန်းနဲ့ဘာဂရလန်းစုံအနီးစစ်ကားတစီဘုံပစ်ခံခဲ့ရပြီးတော့စစ်တား၂ဦးသေဆုံးခဲ့ပြီးအများအပြားဒဏ်ရာရခဲ့ပါတယ်။ပြစ်တာက၄-၅ချက်ဆက်တိုက်ကြားရတယ်။ပြီးတော့ပောက်ကွဲတံလည်းကြားတယ်။ပောက်ကွဲတံကြားပြီးတော့တနက်နဲ့ပြစ်တဲ့အတံတွေထပ်ကြားရတယ်။စမ်းချောင်းတွေကဆိုင်တွေတချို့တော့ပိတ်ကုန်ပြီလို့စမ်းချောင်းမှာနေထိုင်သူတယောက်ကပြောပါတယ်။လက်ရှိမှာအနီးနားတစ်ဝိုက်မှာဖမ်းဆီးစစ်ဆေးမှုတွေလှုပ်ဆောင်နေပါတယ်။နောက်ဆက်သွဲသတင်းတွေကိုလည်းမြင်းစင်မရဲ့ online စာမျက်နှာဖြစ်တဲ့မြင်းစင်မ News in Burmese မှာဆက်လက်ဖော်ပြပေးသွားမှာဖြစ်ပါတယ်ရှင်။ Ukraine နိုင်ငံဟာမြန်မာအာဏာသိမ်းစစ်တပ်ကိုစစ်လက်နက်ပစ္စည်းတွေပံ့ပိုးရောင်းချပေးနေတယ်လို့ Justice for Myanmar အဖွဲ့ရဲ့တက်ကြွလှုပ်ရှားသူတွေကစွပ်စွဲလိုက်ပါတယ်။တဖက်မှာလည်း Ukraine ရဲ့စစ်လက်နက်တင်ပို့မှုကုမ္ပဏီ Ukroboronprom ကသူတို့ဟာလွန်ခဲ့တဲ့3နှစ်အတွင်းမြန်မာနိုင်ငံကိုလူသက်သေစေနိုင်တဲ့စစ်ဘက်အမျိုးအစားလက်နက်တွေထောက်ပံ့ရောင်းချတာမရှိဘူးလို့ညင်းဆန်လိုက်ပါတယ်။မြန်မာနိုင်ငံမှာစစ်အာဏာသိမ်းမှုဖြစ်ပြီးကတည်းက Ukraine ကုမ္ပဏီတွေဖြစ်တဲ့ Ukroboronprom နဲ့ Ukraine Spec Sekpo တို့ဟာမြန်မာကိုတင့်ကားတွေ၊လေယာဉ်တွေနဲ့တခြားလက်နက်တွေအတွက်အစိတ်အပိုင်းပစ္စည်းတွေကိုဆက်လက်ပေးပို့ထောက်ပံ့ဆဲဖြစ်ကြောင်းတက်ကြွလှုပ်ရှားသူတွေကပြောပါတယ်အထူးသဖြင့် Ukraine Model 6 Company ဟာမြန်မာနိုင်ငံမှာအာဏာသိမ်းမှုဖြစ်ပြီးမှ engine တွေနဲ့ဆက်အပိုပစ္စည်းတွေကိုမြန်မာနိုင်ငံတဲကိုနှစ်ကြိမ်တိုင်တိုင်ပို့ပေးခဲ့တယ်လို့သိရပါတယ်2021ခုနှစ်မေလမှာ Turbo Jet engine တွေအတွက်အစိတ်ပိုင်းတွေနဲ့ February လမှာ Air Force Sky Aviator ပုတ်ကလီကလုပ်ငန်းတစ်ခုကနေတဆင့်ဆက်လက်နဲ့အစိတ်ပိုင်းတွေကိုသင်ပို့ခဲ့တာဖြစ်ပါတယ်။2021မေလမှာလည်း Ukroboron Service ကယတနာပေါ် Aviation ထံလေယာဉ်အဆက်အပိုပစ္စည်း164 kg ကျော်ကိုသင်ပို့ခဲ့တယ်လို့သိရပါတယ်။Ukraine ကုမ္ပဏီတွေနဲ့မြန်မာစစ်တပ်တို့ဟာလက်နက်အယောင်းဝယ်ကိစ္စကိုအဆင်ပြေချောမွေအောင်လုပ်ဆောင်ပေးတဲ့လက်နက်ပွဲစားပုဂ္ဂလိကကုမ္ပဏီတွေကိုကြွယ်ဝချမ်းသာစေလျက်ရှိကြောင်းတက်ကြွလှုပ်ရှားသူတွေကပြောပါရယ်စစ်လက်နက်များစီးဝင်မှုကိုတားဆီးဖို့အတွက်အဲ့ဒီကုမ္ပဏီတွေကိုအရေးယူတန်းခတ်တင်တယ်လို့ Justice for Myanmar ကဆိုထားပါရယ်မြန်မာနိုင်ငံကိုလက်နက်ပေးသွင်းရောင်းချမှုတွေရပ်ဆိုင်ရေးအတွက်ကုလအထွေထွေညီလာခံရဲ့ဆုံးဖြတ်ချက်တရက်ကို2021ဇွန်လမှာချမှတ်ခဲ့တာကိုယူကရိန်းကထောက်ခံပဲပေးထားခဲ့ပါတယ်ရှင်။ချင်းပြည်နယ်ဟာခါမြို့မှာဒီနေ့စက်တင်ဘာ9ရက်နေ့လယ်ပိုင်းက CDM ဝင်ထားတဲ့ဟာခါပြည်သူစေယုံရဲ့ဒုစေယုံအုပ်ဖြစ်သူဒေါက်တာမန်ပြတ်ကုံကိုစစ်ကောင်စီတပ်တွေကစစ်ကားနှစ်စီးနဲ့လာဖမ်းသွားပါတယ်။ဆရာကဟာခါပြည်သူစေယုံမှာဒုတိယစေယုံအုပ်တာဝန်ယူထားတာတပည့်တွေအပေါ်မှာလည်းအရန်ကောင်းတယ်သူ CDM ဝင်ထားပြီးခဏရှောင်နေရကနေအိမ်ကိုပြန်လာတဲ့ချိန်မှာအခုလိုဖမ်းဆီးခံရတာဖြစ်တယ်လို့ကျမရေဝင်ထမ်းတဦးကပြောပါရယ်ဒီရပိုင်းတွင်ဟာခမြို့ပေါ်မှာလည်းပြစ်ခတ်မှုတွေမကြာခဏဖြစ်ပွားနေပြီးဖမ်းဆီးစစ်ဆေးမှုတွေတင်းကျပ်လျက်ရှိပါတယ်ဒီနေ့မွန်လွယ်ပိုင်းတနအိခန်းကချင်းပြည်နယ်ထန်တလန်မြို့ပေါ်မှာပြစ်ခတ်မှုတွေရှိခဲ့ပြီးအမျိုးသမီးတဦးကြီးထီလို့ဒဏ်ရာရခဲ့ပါတယ်ဒါအပြင်စစ်ကောင်စီတပ်သား2ဦးသေဆုံးတယ်လို့ဒေသခံတွေကပြောဆိုခဲ့ပေမဲ့အတည်ပြုနိုင်ခြင်းတော့မရှိသေးပါဘူး။ထန်တလန်မြို့ပေါ်ကနေအိမ်တလုံးမီးလောင်ခဲ့တယ်လို့လည်းသိရပါဗျ။မြင်းစင်မကရရှိထားတဲ့ရုပ်သံဖိုင်ကိုဖွင့်ပြချင်ပါတယ်ရှင်။ဆက်လက်ပြီးနိုင်ငံတကာသတင်းသဘုတ်အနေနဲ့ဆိုထိုင်းနဲ့မုတ်တုံရာသီအတွင်းဘန်ကောက်ကဈေးတယ်တွေအတွက်တော့သူတို့ရဲ့တီရှပ်ပေါ်ကဂျိုင်းချွေးမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုရဲ့မသိသာတဲ့အရေးလက္ခဏာတွေပါရှိနေကောင်းပါရှိနေနိုင်တယ်လို့ထိုင်းသိပ္ပံပညာရှင်တွေကပြောကြပါဗျ။
ချွေးကနေစမ်းသပ်စစ်ဆေးနိုင်မဲ့တည်ယူရလွယ်ကူတဲ့ virus စစ်ဆေးတဲ့ကိရိယာကိုထိုင်းသုတေသနပညာရှင်တွေဟာတီထွင်နေပါပြီ။အခုသတင်းပတ်မှာဘန်ကောက်ကအစားအစာဈေးတစ်ဈေးကဈေးတယ်တွေကိုလိုက်လံစမ်းသပ်မှုတွေပြုလုပ်ခဲ့ပါတယ်။စမ်းသပ်နမူနာတွေအရ COVID-19 ကူးစက်သူတွေရဲ့ချွေးမှာအလွန်ကွဲပြားတဲ့ဓာတုဓာတ်တွေရှိနေတာကိုကျွန်တော်တို့ကိရိယာကနေဖော်ထုတ်သိရှိပါတယ်လို့ဘန်ကောက်ကချူလာလောင်ကွန်းတက္ကသိုလ်မှ check in ကူစင်းကပြောပါတယ်။ဒီတွေ့ရှိချက်ကိုအခြေတည်ပြီး COVID-19 လူနာတွေရဲ့ချွေးတဲ့ကဘက်တီးရီးယားတစ်မျိုးကနေထုတ်လုပ်တဲ့အနံ့အသက်ကိုထောက်လန်းသိရှိနိုင်မဲ့ကိရိယာကိုကျွန်တော်တို့သိထွင်နိုင်တာပဲဖြစ်တယ်လို့သူကပြောပါတယ်။သိထွင်စဲကိရိယာနဲ့စမ်းသပ်မှုဟာ65ရာခိုင်နှုန်းမှန်ကန်တယ်လို့ပြောဆိုထားတဲ့ check in အတွက်တော့အခုကိရိယာဟာဓာတ်ခွဲခန်းစမ်းသပ်မှုလိုအပ်တဲ့ပိုပြီးဈေးကြီးတဲ့သုတ်ဖက်နမူနာစမ်းသပ်မှုနေရာမှာအစားထိုးနိုင်မဲ့ပိုပြီးတက်နိုင်တဲ့ရွေးချယ်စရာဖြစ်လာနိုင်တယ်လို့မျှော်လင့်ချက်ထားထားပါတယ်။ဒါပေမဲ့ဒီကိရိယာဟာတီထွင်စမ်းသပ်စဲအဆင့်သာရှိသေးပြီးသုတေသနကိုအများပြည်သူသိထုတ်ပြန်တာနဲ့ပြန်လည်သုံးသပ်ဆောင်ရွက်တာမျိုးအဆင့်ထိမရောက်ရှိသေးပါဘူး။သဘာဝပတ်ဝန်းကျင်တွင်အစိတ်ဖြစ်စေတဲ့ဓာတ်ကိုထောက်လန်းရမှာအသုံးပြုနေကြဖြစ်တဲ့ကိရိယာတစ်ခုကိုတင့်လျော်အောင်ပြင်ဆင်ပြီးထိုင်းသိပ္ပံပညာရှင်တွေကတီထွင်လျက်ရှိနေတာပဲဖြစ်ပါတယ်။ဒီကိရိယာနဲ့အစမ်းသပ်ခံသူတွေဟာသူတို့လက်မောင်းအောက်ဝါခွန်းစာကို15မိနစ်ဦးစွာထားရှိရပါတယ်။အဲ့ဒီနောက်မှာဝါခွန်းစာကိုဆေးမှန်သားပေါ်သွင်းပြီး UV ရောင်ခြည်နဲ့ပိုးသတ်ရပါတယ်။အဲ့လိုလုပ်ပြီးရင်နင်းပညာရှင်ကဆုပ်ပိုက်တစ်ခုကနေပြီးဝါခွန်းစာကဓာတုဓာတ်နမူနာတွေကိုတင့်တော်တဲ့ပမာဏတစ်ခုရယူရပါတယ်။ပြီးရင်ဆန်းစစ်ကိရိယာထဲထည့်ပြီးရလက်ကိုစစ်ဆေးရတာပဲဖြစ်ပါတယ်လို့ check in ကပြောပါတယ်ဆန်းသပ်နမူနာရယူဖို့အတွက်အချိန်15မိနစ်ယူရပြီးရလက်ကိုတော့စက္ကန့်30တွင်အသင်းရရှိတာဖြစ်တယ်လို့သိရပါတယ်အခုချွေးကနေကိုရိုနာဗိုင်းရပ်စ်ကိုထောက်လန်းဖော်ထုတ်တဲ့စမ်းသပ်မှုမှာသဘောတူပါဝင်ခဲ့ကြတဲ့ဘန်ကောက်ကခေါင်းရွက်ပြတ်ထိုးဈေးတယ်တွေကတော့နှာခေါင်းပေါက်ထဲကနေသုတ်ဖက်နမူနာရယူစမ်းသပ်ခံရတာထက်ပိုပြီးအများကြီးကျေနပ်လက်ခံစရာကောင်းတယ်လို့ပြောကြပါတယ်ဒီချွေးနမူနာရယူစမ်းသပ်မှုဟာပိုပြီးအဆင်ပြေတယ်ရလက်ဆောင်နေတဲ့အချိန်မှာကိုလှုပ်ဆရာရှိရာကိုသွားလုံနေလို့လည်းရတယ်လို့ဆိုပြီးအသက်43နှစ်အရွယ်ဖယဲသီးရောင်းသူတဦးက AFP ကိုပြောပါတယ်ထိုင်းနိုင်ငံမှာအဆိုးဆုံးကြုံနေရတဲ့ COVID-19 တတိယလှိုင်းကိုတွန်းလှန်နေရတဲ့အချိန်မှာဒီကနေ့ကြာတာပရိနေမှာတင်အသစ်ကူးစက်သူ 16,000 ရှိတာကြောင့်ကပ်ဘေးစတင်ချိန်ကစလို့စုစုပေါင်းကူးစက်ဖြစ်ပွားသူနှုန်းထားဟာ1.34 သန်းနီးပါးရှိနေပြီဖြစ်ပါတယ်မြန်စစ်မရဲ့စက်တင်ဘာ9ရက်ည9နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါရစေ။မြန်မာပြည်သူတွေဘေးအန္တရာယ်ပေါင်းကကင်းဝေးကြပါစေရှင်။